ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယုဏတော်ဆင်မြဲခြင်းအတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ဒီကနေ့ညမှာတော့ကျွန်တော်တို့အပတ်စဉ်ဒီနေ့လာနေ့တိုင်းမှာကျွန်တော်တို့ပြုလုပ်နေကြဖြစ်တဲ့နဝဒေမိတ်တာရရဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တဖန်ပြန်လဲအစပြုဖို့ရန်ဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး73အပိုင်ငယ်14ကနေ14ကနေ18အတွင်းကိုကျွန်တော်အခြေပြုပြီးတော့မှအစေခံကျွန်ပြောသောဗိဒံကြီးကာလအလယ်အဖြစ်အပျက်များဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တက်ပြီးတော့မှလက်ကွက်တော်သင်ကြားဖို့ရန်ကျွန်တော်ပြင်ဆင်ထားပါတယ်ဒုတိယအချိန်မြောက်ခေါင်းစဉ်ကိုပြန်ပြောပြချင်ပါတယ်အစေခံကျွန်ပြောသောဗိဒံကြီးကာလအလယ်အဖြစ်အပျက်များမာကု73 14မှ18တိုင်အောင်ကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်ရှေးဥစွာအခြေပြုမဲ့နှုတ်ကပတ်တော်နဲ့ဆက်ဆိုင်တဲ့တမန်ကျမ်းစာများကိုအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ် Prophet ဒံယေလဟောသည့်အတိုင်းဖြည့်ဆည်းတတ်သောယွန်ရှာပွေသောအရာသည်မနေသင့်သောအရာ၌စိုက်နေသည်ကိုသင်တို့မြင်ရလျှင်ကျမ်းစာကိုကြည့်သောသူသည်နားလည်ပါစေထို့သို့မြင်ရလျှင်ယုဒပြည်၌ရှိသောသူတို့သည်တောင်ပေါ်သို့ပြေးကြစေအိမ်မိုးပေါ်မှရှိသောသူသည်အိမ်ထဲသို့မဆင်းစေနှင့်အိမ်ထဲကတစုံတစ်ခုကိုယူခြင်းကမဝင်စေနှင့်လယ်၌ရှိသောသူသည်မိမိအဝတ်ကိုယူခြင်းကနောက်သို့မပြန်စေနှင့်ထိုနေ့ရက်၌ကိုဝင်ဆောင်သောမိန်းမနှင့်နှုတ်ဆက်တငယ်ရှိသောမိန်းမတို့သည်အလွန်ခက်ကြလိမ့်မည်သင်တို့ပြေးရသောအချိန်သည်စောင်းကာလ၌မကြရမီအကြောင်းဆုတောင်းကြလော့ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတယ်ကောင်းကြီးပေးထားတဲ့သူ့ရဲ့နှုတ်တော်တဲ့တရားစကားများဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အတ္တအသီးသီးပေါ်မှာဘုရားသခင်အသက်တန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ကျွန်တော်တို့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရပီတရချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာလုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးကိုရောပို့ဆောင်လာတော့ကြောင့်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့ညနေချမ်းချိန်တိုင်းမှာလဲသားတို့ဟာမာကု73အပိုင်ငယ်14ကနေ18အတွင်းမှာပါတဲ့အကြောင်းအရာများကိုလေ့လာပြီးတော့မှနှုတ်ကပတ်တော်ကိုအတူတကွဆင်ခြင်နှလုံးသွင်းဖို့ဖြစ်ပါတယ်ဘုရားသခင်နှုတ်ကပတ်တော်အားဖြင့်စကားပြောပါသွန်သင်ပါအဖတိဆောက်ဆရာနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာတမန်ကျမ်းစာအတူတကွလေ့လာခြင်းအားဖြင့်သားတို့ကိုတော့ကိုအတူတကွကိုးကွယ်မဲ့ဒီအချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလဲရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံ့ပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ကျွန်တော်တို့အရင်ပတ်ဒီကလေးကကျွန်တော်ဘာအကြောင်းနဲ့ပတ်သက်ပြီးတော့မှအစပြုဆွေးနွေးခဲ့ထားလဲဆိုရင်တန်လွင်တောင်ဒေသနာတန်လွင်တောင်ဆုံးမဩဝါဒတန်လွင်တောင်မိန့်တော်မူချက်ဆိုပြီးတော့မှအရှင်ရှုကတန်လွင်တောင်ပေါ်မှာထိုင်ရင်းနဲ့ယေရုရှလင်မြို့ကိုမျက်နှာပြုပြီးတော့မှတပည့်တော်တွေမေးတဲ့မေးခွန်းကိုဖြေခဲ့တဲ့အကြောင်းကိုကျွန်တော်တို့လေ့လာခဲ့ကြတာဖြစ်ပါတယ်ပြီးခဲ့တဲ့ဇာတာပတိနေ့မှာဆိုကျွန်တော်ဘာအကြောင်းဆွေးနွေးခဲ့လဲနော်အစေခံကျွန်ပြောတဲ့ဗေဒန်ကြီးကာလရဲ့ပထမပိုင်းအကြောင်းကိုကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဒီနေ့တော့ဗေဒန်ကြီးကာလအလယ်မှာဖြစ်ဖြစ်မဲ့အရာအများကြီးတော့မဟုတ်ပါဘူးနော်အဓိကဂိုင်လနာဂတိကျမ်းထဲမှာပြောတဲ့အချက်ကိုအရှင်ရှုကရှင်မာကုခရစ်ဝင်ကျမ်းထဲမှာပြန်ကိုးကားတာကိုကျွန်တော်အခြေပြုပြီးတော့မှအဲ့အချက်လေးကိုအခြေခံပြီးတော့မှဒီဖြစ်စည်းတတ်တဲ့ယွန်ရှာပွဲသောအရာဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှဒီနေ့ဗေဒန်ကြီးကာလအလယ်မှာဖြစ်ဖြစ်မဲ့အဖြစ်ပြက်တွေထဲကမှအထင်ကရဖြစ်တဲ့အဖြစ်ပြက်တစ်ခုကိုကျွန်တော်ကောက်နှုတ်ပြီးတော့မှချစ်တော်ညီကောင်မောင်နှမတွေနဲ့အတူတကွဆွေးနွေးလေ့လာသွားဖို့ဖြစ်ပါတယ်ဟုတ်ပြီဆက်စကျွန်တော်ခေါင်းစဉ်တတ်ထားတယ်နော်အစေခံကျွန်ပြောသောဗေဒန်ကြီးကာလအလယ်အဖြစ်ပြက်များဘာတွေဖြစ်ဖြစ်မလဲအပိုင်ငယ်14မှာ Prophet ဒံယေလဟောထားသည့်အတိုင်းဖြည့်ဆည်းတတ်သောယွန်ရှာပွဲသောအရာသည်မနေသင့်သောအရာ၌စိုက်နေသည်ကိုသင်တို့မြင်ရလျှင်ကျမ်းစာကိုကြည်သောသူသည်
နားလေပါစေဆိုပြီးတော့မှရှင်မာခုခရစ်ဝင်ကျမ်းထဲမှာအစေခံကျွန်ဖြစ်တဲ့ယေရှုခရစ်တော်ဘုရားကဖော်ပြထားတာဖြစ်ပါအဲ့မှာဘာစာသားတွေ့ရလဲဖြည့်စည်းတတ်သောယွန်ရှာပွေသောအရာဒီ abomination of desolation လို့ပြောပါတယ်အင်္ဂလိပ်မှာတော့ဆိုတော့ဒီဖြည့်စည်းတတ်သောယွန်ရှာပွေသောအရာဒီဆိုတဲ့စကားရပ်ဟာဒံယေလအနာဂတိကျမ်းထဲမှာတွေ့ရတဲ့စကားရပ်တစ်ခုဖြစ်ပါတယ်ဒီစကားရပ်ကိုဘယ်အချိန်မှာသုံးစွဲလေးရှိလဲဆိုရင်တပါးမျိုးသားတွေကယူဒလူမျိုးတွေအထွတ်အမြတ်ထားတဲ့ဗိမာန်တော်ထဲမှာသူတို့ဝင်ရောက်လာပြီးတော့မှဒီတပါးမျိုးသားတွေနဲ့ဆက်ဆိုင်တဲ့ရုပ်တုစင်တုများအားဖြင့်ယူဒလူမျိုးတွေအထွတ်အမြတ်ထားတဲ့ဗိမာန်တော်ကိုညှဉ်းညူးစေတဲ့အချိန်နာရီတိုင်းမှာဒီဖြည့်စည်းတတ်သောယွန်ရှာပွေသောအရာသည်ဆိုတဲ့စကားရပ်စကားစုကိုဂျူးလူမျိုးတွေကသုံးစွဲထရှိတာဖြစ်ပါဘာလို့ဆိုယူဒလူမျိုးတွေအတွက်ကတော့ဒီတပါးမျိုးသားတွေအထွတ်အမြတ်ထားတဲ့ရုပ်တုစင်တုဆိုတာယူဒလူမျိုးတွေအတွက်ကတော့ယွန်ရှာပွေသောအရာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျမ်းစာလေးတွေကျွန်တော်အဲ့ဒါဖော်ပြပေးချင်ပါတယ်တရားဟောရာကျမ်းအခန်းကြီး29အပိုင်ငယ်7တရားဟောရာအခန်းကြီး29အပိုင်ငယ်7မှာတမန်ကျမ်းစာတော်မြတ်ကဘယ်လိုဖော်ပြထားလဲသူတို့၌ရှိသောဆက်စုပ်ယွန်ရှာပွေသောတစ်သားရုပ်ထုကြောက်ရုပ်ထုရွှေရုပ်ထုငွေရုပ်ထုတို့ကိုမြင်ကြသည်အမှကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ဓမ္မရာဆိုရင်စတုတ္ထဆောင်အခန်းကြီး16အပိုင်ငယ်3အခန်းကြီး16အပိုင်ငယ်3မှာလေတမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြထားလဲကျွန်တော်ဖတ်ပြပေးခြင်းပါတယ်ဣသရေလရှင်မြင်းတို့လိုက်သောလမ်းသို့လိုက်၍သာရဘုရားသည်ဣသရေလအမျိုးရှိမှနှင်ထုတ်တော်မူသောတပါးမျိုးသားတို့၏ယွန်ရှာပွေထုံးစံအတိုင်းမိမိသားကိုမိဖြစ်ပူဇော်ကြ၏အမှတွေ့ရတယ်မိမိသားကိုမိဖြစ်ပူဇော်ကြ၏အပိုင်ငယ်၄မှာမြင့်သောအရက်တောင်ပေါ်တစ်ပင်အောက်တို့၌ရစ်ပူဇော်၍နတ်သားပေါင်းကိုမိရှုတတ်၏လို့ပြောပါကျွန်တော်ဆော့လည်းပြောပြီးသွားပါပြီယူဒလူမျိုးတွေအထွတ်မြတ်ထားတဲ့ဗိမာန်တော်ထဲမှာဓမ္မအမျိုးသားတွေကယူဒလူမျိုးပေါ်မှာစစ်နိုင်လာတဲ့အခါမှာသူတို့ရဲ့မှားယွင်းသောကိုးကွယ်မှုတွေကိုယူဒလူမျိုးတွေရဲ့သဘောတူညီမှုမပါဘဲနဲ့အတင်းအဓမ္မနော်ယူဒလူမျိုးတွေအထွတ်မြတ်ထားတဲ့ဗိမာန်တော်ထဲမှာနော်တပါးမျိုးသားတွေကသူတို့အထွတ်မြတ်ထားတဲ့လွဲမားတဲ့ကိုးကွယ်မှုတွေကိုတွတ်သွင်းလာတဲ့အရာဟာတနည်းအားဖြင့်ပြောမှဆိုရင်ဖြည့်ဆည်းတတ်သောယွန်ရှာပွေသောအရာဟလာဒီဗိမာန်တော်ထဲမှာတန်ရှင်းတဲ့နေရာမှာနေရာယူလာတာကိုရည်ညွှန်းနေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒီဖြစ်ပျက်ကိုကျွန်တော်တို့တမိုင်းကြောင်းဆိုင်ရာအရာကျွန်တော်ကြည့်တဲ့အခါမှာဒီဖြစ်ပျက်ကနှစ်ကြိမ်နှစ်ခါတိုင်နော်ကျွန်တော်တို့ဒီတမိုင်းမှာပြည့်စုံပြီးသွားပြီမကြာတော့တဲ့အနာဂတ်ကာလမှာနောက်ဆုံးတစ်ချိန်ပေါ့ဒီနေ့ကျွန်တော်လေ့လာတဲ့ဟလာဘေးဒဏ်ကြီးကာလအလယ်မှာနောက်ဆုံးတစ်ချိန်ပြည့်စုံဖို့ကြံနေတာဖြစ်ပါဒီပထမအချိန်ကကျွန်တော်ဗမာတွေ့ရလဲဆိုရင် BC 160လောက်မှာယူဒလူမျိုးတွေရဲ့ဗိမာန်တော်ကိုဘသူကလာရောက်ပြီးတော့မှကျူးကျော်စော်ကားလဲဆိုရင်ရှုရိရှင်ဘုရင် Antiochus the Fourth ပေါ့နော် Antiochus နံပါတ်4ပေါ့အဲ့ဒီပုဂ္ဂိုလ်ကိုနောက်ထပ်ဘယ်လိုခေါ်သေးလဲဆိုရင် Epiphanes လို့လည်းခေါ်တယ် Epiphanes ဆိုတဲ့အဓိပ္ပာယ်ကကြော်စောဟုအဓိပ္ပာယ်ရတဲ့ Epiphanes လို့လည်းခေါ်တဲ့ရှုရိရှင်ဘုရင် Antiochus the Fourth ကဘာလုပ်လဲဆိုရင်ဗိမာန်တော်ထဲမှာရှိတဲ့ရစ်ပလင်ပေါ်မှာဝက်သွေးများကိုဖြန်းခြင်းအဖြစ်ယူဒလူမျိုးတွေအရှိမယွန်ရှာပွေသောအဖြစ်တွေကိုလှုပ်ဆောင်ခဲ့တယ်ဆိုတာကျွန်တော်တို့တမန်ကျမ်းစာမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒံယေလနဂတိကျမ်းခန်းကြီး7အပိုင်ငယ်3ကိုကျွန်တော်ဖတ်ပြပေးခြင်းပါတယ်ဒံယေလနဂတိကျမ်းခန်းကြီး7ထိုအခါဘုံကြီးသောရှင်ပြန်တစ်ပါးပေါ်လာမည်
အာနာတော်ကြီးလက်အစိုးရ၍မိမိအလိုရှိသည့်အတိုင်းပြုလိမ့်မည်အဲ့ဒီဒိုင်လ17:3မှာပြောတဲ့တမန်ကျမ်းစာဟာ BC 160မှာရှုရရှင်မြေအန်တီယိုကတ်the foot နော်သူဒီယူဒဗိမာန်ထဲမှာရစ်ပလင်ပေါ်မှာဝက်သွေးတွေကိုဖြန်းခြင်းအဖြစ်ဒီနှုတ်ကပတ်တော်ကိုသူဒီပြည့်စုံစေခဲ့ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကတော့ BC 160မှာပထမအကြိမ်ပေါ့နော်ပျက်စီးတတ်သောယွန်ရှာပွဲသောအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အလားတူပဲဒုတိယအကြိမ်မြောက်ပြည့်စုံတာကတော့ AD 90မှာကျွန်တော်မကြာခဏကျွန်တော်ကျမ်းစာသင်တိုင်းလည်းပြောပါတယ်ယောမစစ်ဘိုလ်ချုပ်Titus နော်သူကယောမစစ်သားတွေကိုဥဆောင်ပြီးတော့မှယူဒလူမျိုးတွေရဲ့ဗိမာန်တော်ကိုဘာလုပ်ခဲ့လဲဆိုရင်တဖန် AD 90လောက်မှာမြင့်ညူးစီခဲ့တယ်ဆိုတာကိုကျွန်တော်သမိုင်းထဲမှာနော်ကျွန်တော်တို့အထောက်ထားခိုင်လုံစွာနဲ့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဗိမာန်တော်ဟာ BC 160မှာတစ်ကြိမ်မြင့်ညူးခဲ့ပြီးသွားပြီးတော့ AD 90မှာတပါးမျိုးသားဖြစ်တဲ့ယောမစစ်သားတွေအဖြစ်တစ်ကြိမ်မြင့်ညူးခဲ့ပြီးပြီဖြစ်ပါတယ်အခုတတိယအချိန်ကတော့ဗေဒန်ကြီးကာလအလယ်မှာနော်အန်တီခရစ်ကိုတိုင်ကနော်ယူဒလူမျိုးတွေနဲ့ဗြိဉ္ဉ်ပြုမယ်ပထမပိုင်းမှာပြီးအဲ့ဒီဗြိဉ္ဉ်ကိုသူကိုယ်တိုင်ချိုးဖောက်ပြီးတော့မှမလုပ်အောင်လဲဆိုရင်အလားတူပဲယွန်ရှာပွဲသောအရာအဖြစ်ယေရုရှလင်ဗိမာန်တော်ကိုမြင့်ညူးစေဖို့ရန်စီစဉ်ထားတဲ့အရာရှိသေးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ဒီစောစောကကျွန်တော်ဖတ်ပြသွားတယ်မာကုခန်းကြီး73အပိုက်ငယ်14မှာကျွန်တော်တို့တွေ့ကြရတဲ့ prophet ဒံယေလဟောသည့်အတိုင်းဖြည့်ဆည်းတတ်သောယွန်ရှာပွဲသောအရာသည်မနေသင့်သောအရာ၌စိုက်နေသည်ကိုတင်တို့မြင်ရလျင်ကျမ်းစာကိုကြည့်တော်သူသည်နားလည်ပါစေဆိုတဲ့အရာဟာဒိုင်လနဂတိကျမ်းခန်းကြီး9အပိုက်ငယ်24နဲ့29အတွင်းမှာပါတဲ့အကြောင်းအရာကိုသူကရည်ညွှန်းနေတာဖြစ်ပါဟုတ်ပါတယ်ချက်တော်မိတ်ဆွေဒိုင်လနာဂတိကျမ်းခန်းကြီး9အပိုက်ငယ်24 29ကိုမိတ်ဆွေပဲဖြစ်ဖြစ်ကျွန်တော်ပဲဖြစ်ဖြစ်တမန်ကျမ်းစာကိုစိတ်ပါဝင်စားပြီးတော့မှလေ့လာတော်သူများအနေနဲ့ဒီဒိုင်လ9 24 29ရဲ့ဆိုလိုရင်းအမှန်ကိုသိချင်တယ်ဆိုရင်အရင်ဆုံးကျွန်တော်တို့ကယူဒလူမျိုးတွေရဲ့ကြက်ကတိန်ကိုအရင်ဆုံးကျွန်တော်တို့နားလေသဘောပေါက်ဖို့လိုတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ယူဒလူမျိုးတွေရဲ့ကြက်ကတိန်ကိုကျွန်တော်ကြည့်တဲ့အခါမှာခုနှစ်ကနန်းစင်နဲ့သူတို့ရဲ့ကြက်ကတိန်ကိုသူတို့ကပြဋ္ဌာန်းထားတာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ယူဒလူမျိုးတို့ရဲ့ကြက်ကတိန်ဒီနံပါတ်7ခုနှစ်ဆိုတဲ့ကိန်းကနန်းစင်နဲ့သူတို့ပြဋ္ဌာန်းထားတာဖြစ်တယ်တပတ်မှာ9ရက်ရှိတယ်အဲ့တာရမမြောက်တဲ့9ရက်မြောက်တဲ့နေ့ဟာယူဒလူမျိုးတွေအထွတ်မြတ်ထားတဲ့ဥပုံနေ့ဖြစ်တယ်နောက်ပတ္တခါပွဲကနေ9ပတ်မြောက်အပတ်ဒီပင်တေကုတ်တွေပွဲနေ့ရှိတဲ့အပတ်ဖြစ်တယ်ဒါသူတို့ရေတွက်ပုံရေတွက်နေ့ကိုကျွန်တော်ပြောချင်တာဖြစ်9တွေပဲအခြေခံတယ်နော်9ရက်မြောက်တဲ့နေ့ဒီဥပုံနေ့ပတ္တခါပွဲကျင်းပတဲ့ရက်ကနေ9ပတ်မြောက်တဲ့နေ့ဟာပင်တေကုတ်တွေပွဲနေ့နောက်ဂျူးလူမျိုးတွေရဲ့12လရာသီထဲမှာ9လမြောက်တဲ့လဟာတပုတ်မုတ်ပွဲနေ့ဒီနေ့အဖြစ်အပြစ်ဖြေရာနေ့ရှိတဲ့အချိန်ကာလဖြစ်တယ်နောက်ဂျူးလူမျိုးတွေဟာတာရမနှစ်ရောက်တိုင်းမှာတာရမနှစ်ဟာဥပုသ်နှစ်ဖြစ်တယ်မြေကြီးကို6နှစ်ပတ်လုံးခိုင်းစားတယ်တာရမမြောက်တဲ့9နှစ်မြောက်တဲ့နေ့မှာမြေကြီးကိုသူတို့အနာပေးတယ်အဲ့လိုပဲဥပုသ်9ခါ9လီ49ဥပုသ်9ခါပြီးလို့49ပြီးလို့ဟလာ90မြောက်တဲ့နှစ်ဟာပွဲတော်နှစ် years of jubilee လို့ခေါ်တဲ့ယူဘီလပွဲတော်နေ့ဖြစ်ပါတယ်เนาะကျွန်တော်တို့ဒီကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာ jubilee ဆိုတဲ့စကားလုံးကိုယူဒလူမျိုးတွေက90ဆိုတဲ့ကိန်းဂဏန်းနဲ့ပတ်သက်ပြီးတော့ပဲသူတို့ကတွဲသုံးတာဖြစ်ပါတယ်ဂျူးလူမျိုးမှာနှစ်90တကြိမ်ကိုပဲသူတို့ကယူဘီလအနေနဲ့ရေတွက်တာဖြစ်တယ်ဂျူဘီလီအနေနဲ့ရေတွက်တယ်နော်25ကိုလည်းသူတို့ဂျူဘီလီလို့မသတ်မှတ်ဘူးနော်နောက်သူတို့ဟလာ85ကိုလည်းသူတို့ဂျူဘီလီလို့သတ်မှတ်တာမဟုတ်ဘဲနဲ့အထူးသဖြင့်သူတို့ဂျူဘီလီလို့သတ်မှတ်တဲ့တစ်ခုတည်းသောအချိန်ကာလကတော့ယူဘီလနှစ်90မြောက်တဲ့နှစ်ဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒိုင်လအခန်းကြီး9အပိုင်းငယ်24ရဲ့ဆိုလိုရင်းလေးကိုကျွန်တော်တို့အတူတကွလေ့လာကြည့်ရအောင်နော်ဒိုင်လ9စောစောကဟုတ်လားစောစောကကျွန်တော်တို့ဆွေးနွေးနေတဲ့ဖြည့်ဆည်းတတ်သောယွန်ရှာပွဲသောအရာကိုကျွန်တော်တို့
ဟာလားတမန်ကျမ်းစာအားဖြင့်ခြေရာကောက်ကြည့်ရအောင်ဒိုင်လာကို24မှာတော့တမန်ကျမ်းစာတော်မြတ်ကဘယ်လိုပြောလဲဆိုရင်လွန်ကျူးခြင်းအမှုကိုစီတာ၍အပြစ်ကိုတစိမ့်ခတ်စေခြင်းက၎င်းတဲ့ဒုစရိုက်အပြစ်ကိုဖြေရှင်း၍သာရကုသိုလ်ကိုတွင်းစေခြင်းက၎င်းဗျာဒိတ်ယူပါယုံနှင့်အနာဂတ်ဗျာဒိတ်တော်တို့ကိုတစိမ့်ခတ်၍အလွန်တန့်ရှင်းသောအယက်ဌာနကိုလိမ့်စေခြင်းက၎င်းတည်င်း80ကိုတင်းအမျိုးသားချင်းအဖို့နှင့်တင်ဤတန့်ရှင်းသောမျိုးအဖို့ဆုံးဖြတ်တယ်ဆိုပြီးတော့မှတမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကတော့ဒိုင်လာကိုကောင်းကင်တမန်ဂါဘရီလာကလာပြောနေတဲ့ဟာလားကျမ်းစကားတွေဖြစ်ပါတယ်နော်အမှဘာတွေ့ရလဲဆိုရင်ဒိုင်လာကိုလာပြောတဲ့တည်င်း80ဒီဘယ်သူနဲ့ပတ်သက်လဲဆိုရင်ဣသရေလအမျိုးသားတွေနဲ့ပတ်သက်တယ်နော်သူတည်င်း80ဟာဒိုင်လာရဲ့အမျိုးသားချင်းဖြစ်တဲ့ဂျူးတွေနဲ့ပတ်သက်တယ်ပြီးတော့တန်ရှင်သောမြို့ဒီဟုသောယေရုရှလင်မြို့အဖို့သာဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဒိုင်လာတည်င်း80ဟာအထူးသဖြင့်တပါးအမျိုးသားတွေနဲ့မဆက်ဆက်ပဲနဲ့ဣသရေလလူမျိုးကိုပဲအဓိက focus ထားပြီးတော့မှတမန်ကျမ်းစာကရေးသားမှတ်တမ်းတင်ထားတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်အဲ့တည်င်း80မှာအင်္ဂလိပ်မှာတော့70 weeks အဲ့ဒီတည်င်းဆိုတဲ့အရာကအင်္ဂလိပ်မှာတော့ WEEKS ပါ weeks သူတို့ယူဒလူမျိုးမှာဘာထုံးစံရှိလဲဆိုရင်ယူဒလူမျိုးမှာဒီတည်င်းပေါ့ယူဒလူမျိုးရဲ့ week ဆိုတဲ့စကားလုံးဟာအမြဲတမ်းနံပါတ်9နဲ့ညီမျှချင်းထိုးလို့ရတာဖြစ်ပါတယ်ဆိုလို့ချင်တာသူတို့သတ်မှတ်တဲ့တည်င်းမှာအမြဲတမ်း9နှစ်ရှိတယ်ဒါဒိုင်လာတည်င်း80ဆိုတဲ့အရာကဘာကိုပြောချင်လဲဆိုရင်ဒိုင်လာတည်င်း80ဆိုတာ80လီနှစ်ပေါင်း490ကိုရည်ညွှန်းနေတဲ့အရာတစ်ခုဖြစ်ပါတယ်အားကြောင့်ဒီမှာအပိုင်ငယ်24မှာပါတဲ့တည်င်း80ဆိုတာကတာမန်တည်င်းကိုပြောတာမဟုတ်ဘဲနဲ့အဲ့ဒီယူဒလူမျိုးတွေရဲ့သတ်မှတ်ချက်အရသူတို့ရဲ့တည်င်းတိုင်းမှာ9နှစ်ရှိနေတာဖြစ်ပါတယ်သူတို့ရဲ့1 week equal to 7 years နော်သူတို့ရဲ့တည်င်းဒီ9နှစ်နဲ့ညီမျှချင်းထိုးလို့ရဒါဒီမှာဒိုင်လာအနာဂတ်ကျမ်းခန်းကြီးကိုပိုင်ငယ်24မှာပေါ်ပြတဲ့တည်င်း80ဖြစ်တဲ့အတွက်ကြောင့်နှစ်ပေါင်း490ကာလအတွင်းမှာဖြစ်မဲ့အရာတွေကိုသူကအဓိကဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒိုင်လာတည်င်း80ကဘာကိုအဓိကရည်ညွှန်းချင်လဲဆိုရင်နှစ်ပေါင်း490သို့မဟုတ်80အမြောက်9ဆိုတဲ့80လီဆိုတဲ့အချိန်ကာလကိုရည်ညွှန်းနေတာဖြစ်ပါတယ်ဒါရမ်းစိတ်ဝင်စားဖို့ကောင်းပါတယ်ဒီနှစ်ပေါင်း80လို့ပြောတည်င်း80လို့ပြောတဲ့အခါမှာဒီနှစ်ပေါင်း490ဒီတစ်ဆက်ထဲသွားတာမဟုတ်ဘဲနဲ့အဲ့ဒီနှစ်ပေါင်း490ဟာဂျားထဲမှာခြားနာချက်တွေကွာဟချက်တွေပြတ်တောက်မှုတွေရှိလင့်ကစားဒီနှစ်ပေါင်း80ဟာဆက်ဆက်မှုရှိတယ်ဆိုတာကိုကျွန်တော်အဓိကဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့အခုကျွန်တော်တို့ကဟလာ BC 169မှာတစ်ချိန်ရွှေရှာပွဲသောအရာကဟလာမရှိသင့်မရှိတဲ့နေရာမှာရှိတာဖြစ်ပြီးသွားပြီ and you got the fourth အဖြစ်ပြီးတော့ဘိုချို Titus အဖြစ် AD 90မှာလည်းဒုတိယတစ်ချိန်အခုကျွန်တော်တို့အသင်းတော်ခေယုံကြည်သူများနဲ့တော့မသက်ဆိုင်ပေမဲ့ဗီဒန်ကြီးကာလကိုကြော်ဖြတ်ရမယ့်ဂျူးလူမျိုးတွေအတွက်တော့ယွန်ရှာဖွယ်သောအရာမရှိသင့်မရှိအပ်တဲ့အရက်မှာရှိမဲ့အချိန်ကာလဟာမကြာတော့တဲ့ကာလမှာနော်ဒိုင်လာတည်င်း80ရဲ့80မြောက်တည်င်းဒီဟုသောနောက်ဆုံး9နှစ်အတွင်းမှာဂျူးလူမျိုးတွေအနေနဲ့အေကံမုတ်ချမလွဲမသွေသူတို့တွေ့ကြုံရဖို့ရှိတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါတော့သေချာတာကတော့ AD နှစ်ပေါ့အတိအကျတော့ကျွန်တော်တို့မပြောနိုင်ပါဘူးเนาะအခုကကျွန်တော်အားလုံးသိတယ်တခင်ပြရဲ့နှစ်ကာလဆိုရင် AD ဖြစ်တာ AD ထဲကတစုံတစ်ခုသောနှစ်မှာအခုကျွန်တော်တို့ဒိုင်လာနဂတိကျမ်းအခန်းကြီး4အခန်းကြီး9ပိုင်ငယ်24ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး73ပိုင်ငယ်14မှာပြောတဲ့ဟလာဖြက်စီးတက်သောယွန်ရှာပွဲသောအရာနဲ့ပတ်သက်တဲ့နှုတ်ကပတ်တော်ဟာမကြာတော့တဲ့အနာဂတ်ကာလမှာပြည့်စုံလာဖို့ရှိတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်ပါတယ်ဟုတ်ပြီဒါဆိုကျွန်တော်ဒိုင်လာတည်င်း80ကိုကြည့်အောင်စောစောကလည်းကျွန်တော်ပြောပြီးသွားပြီ1 week က
7 years နဲ့ညီမျှချင်းထိုးလို့ရတယ်။အဲကြောင့်70 week ဖြစ်တဲ့အတွက်ကြောင့်နှစ်ပေါင်း490ကိုကိုစားပြုတာဖြစ်ပါတယ်။အဲ့ဒီသတင်း80နှစ်ပေါင်း430ကိုဂိုင်လအနာဂတ်ကျမ်းအရာကာလ3ကာလပိုင်းခြားထားတယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။အဲ့ဒါကတော့ပထမကာလက49နှစ်ဒုတိယကာလက434နှစ်တတိယကာလက9နှစ်ဆိုပြီးတော့မှဒိုင်လသတင်း80ကိုဟလာကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်9သတင်းကတအုပ်စုပြီးတော့62သတင်းကတအုပ်စုရယ်သတင်းကတအုပ်စုဆိုပြီးတော့မှသူတို့3ပုံပုံထားတာတွေ့ရမှာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ဒိုင်လသတင်း80ကိုအုပ်စု3စုခွဲနိုင်တယ်အဲ့နှစ်ပေါင်း490ကိုမှ49နှစ်တအုပ်စု434နှစ်တအုပ်စုနဲ့9နှစ်တအုပ်စုဆိုပြီးတော့မှဒိုင်လသတင်း80ရဲ့နှစ်ပေါင်း490ကိုဒိုင်လအနာဂတ်ကျမ်းအရာဓမ္မပညာရှင်များကအုပ်စု3စုခွဲထားတယ်ကဲပထမကာလ49နှစ်ကျမ်းညွှန်အနေနဲ့တော့ဒိုင်လအနာဂတ်ကျမ်းအခန်းကြီး9အပိုင်ငယ်25ကိုကျွန်တော်ချစ်တော်ညီကောင်မောင်တို့တွေအားလုံးအတူတူကကြားနာနိုင်ဖို့ကျွန်တော်ဖတ်ကြားပေးခြင်းပါတယ်ထို့ကြောင့်ယေရုရှလင်မြို့ကိုတဖန်တီထောင်ပြုစုစေခြင်းကအမိန့်တော်ရှိသည့်နေ့မှစ၍ခရစ်တော်သခင်လက်ထက်တိုင်အောင်9သတင်းနှင့်62သတင်းကြာလိမ့်မည်ဟုသိမှတ်နားလေလော့အနောက်အရှက်ခံရသောကာလ၌မြို့လန်းကိုတဖန်တီထောင်ပြုစုရမည်ဟုစီရင်ဆုံးဖြတ်ခြင်းရှိ၏အမှတွေ့ရမယ်နော်ယေရုရှလင်မြို့ကိုတဖန်တီဆောက်ပြုစုစေခြင်းကအမိန့်တော်ရှိသည့်နေ့မှစ၍ခရစ်တော်သခင်လက်ထက်တိုင်အောင်9သတင်းနှင့်62သတင်းကြာလိမ့်မည်ခွဲထားတယ်နော်90sorry 9သတင်းနှင့်62သတင်းအဲ့9သတင်းဆိုတာ9လီဟာလာကျွန်တော်တို့49နှစ်အဲကျွန်တော်ဆော့ပြောခဲ့တဲ့ပထမကာလပေါ့ပြီးလို့ရှိရင်ဒုတိယကာလကတော့62သတင်းသတင်းဆိုတော့ကျွန်တော်တို့နှစ်အားဖြင့်တွက်ကြည့်လိုက်တဲ့အခါမှာဟလာဒုတိယကာလဖြစ်တဲ့ဟလာ434နှစ်ပေါ့434နှစ်ဆိုပြီးတော့မှဒုတိယအုပ်စုဟလာကျွန်တော်တို့ရမှာဖြစ်ပါဒါဆိုရင်ကြည့်ရအောင်ပထမကာလ49နှစ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာကျွန်တော်အုပ်စုနှစ်စုခွဲပြီးတော့မှတင်ပြပေးခြင်းတယ်ပထမတစ်ခုကပထမကာလ49နှစ်မဟုတ်သောအရာကိုကျွန်တော်ပြောမယ်မဟုတ်သောအရာမှာခုနှစ်တက်ကလေးနှစ်ခုရှိပါတယ်ပြီးရင်ပထမကာလ49နှစ်ကရည်ညွှန်းတဲ့ဟုတ်သောအရာဆိုတဲ့အပေါင်းသဘောဆောင်တဲ့အရာကိုတော့ကျွန်တော်တစ်ချက်အနေနဲ့ကျွန်တော်ဖော်ပြမှာဖြစ်ပါတယ်ဒါဆိုရင်မဟုတ်တဲ့အရာကိုအရင်ကြည့်ရအောင်အဲ့မှာဒီ49နှစ်ကိုတွက်ချက်တဲ့အခါမှာသူတို့ဘယ်ပေါ်မှာအဓိကအခြေခံလဲဆိုရင်49နှစ်ကိုတွက်ချက်တဲ့အခါမှာနော်သူကဒီမှာပါတာဟုတ်ယေရုရှလင်မြို့ကိုတဖန်တီထောင်ပြုစုစေခြင်းကအမိန့်တော်ရှိတဲ့နေ့ကနေခရစ်တော်လက်ထက်တိုင်အောင်ဆိုပြီးတော့မှဟလာ9သတင်းနဲ့62သတင်းကိုတွက်ချက်တဲ့အခါမှာသူတို့ရဲ့စမှတ်ကဓမ္မပညာရှင်တယောက်နဲ့တယောက်ယူဆတာမတူဘူးတချို့ဓမ္မပညာရှင်တွေကတော့ဘယ်ကနေစရေးတွက်လဲဆိုရင် BC 938နော်ဣသရာမစာခန်းကြီး1အပိုင်ငယ်1ကနေ3အတွင်းပဲဖြစ်ဖြစ်ဟေရှာနာဂတိကျမ်းခန်းကြီး44အပိုင်ငယ်28အရာပဲဖြစ်ဖြစ်နော်ကုရုမင်းကဟလာအဘယ်သူဟာဖျားသခင်ရဲ့လူလဲထို့သူဟာယေရုရှလင်မြို့ကိုပြန်ပြီးတော့မှဟလာဗိမာန်တော်ကိုတိဆောက်စေလို့အမိန့်ထုတ်တဲ့ BC 938ကနေစပြီးတော့မှရေတွက်တယ်လို့ယူဆတဲ့အုပ်စုတွေရှိပါအဲ့ယူဆချက်ကိုတော့ကျွန်တော်အနေနဲ့တော့အတိုင်းလအနာဂတိကျမ်းခန်းကြီး9ပိုင်ငယ်25ပေါ်ရပ်တည်ပြီးတော့ကျွန်တော်ကတော့မှားတယ်တနည်းအားဖြင့်ဒိုင်လအနာဂတိကျမ်းရဲ့တွက်ချက်မှုနဲ့ကြည့်မယ်ဆိုရင်တော့ချွတ်ချော်တိမ်လဲမှုရှိတယ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်။ဘာလို့လဲဆိုရင်ကုရုမင်းအမိန့်ထုတ်တဲ့ BC 938မှာအဓိကသူစေခိုင်းတဲ့ကိစ္စတွေကပြည်တော်ပြန်စေပြီးတော့နော်ဘာဘလုန်အင်ပါရာထဲမှာနှစ်ပေါင်း80လောက်ကျွန်ခံနေရတဲ့ဂျူးတွေကိုယေရုရှလင်မြို့ကိုပြန်စေပြီးတော့မှ
ဗိမာန်တော်ပြန်လဲတိဆောက်တဲ့လုပ်ငန်းကိုသူကခိုင်းခဲ့တာဖြစ်ပါအဲ့ဒါကိုတတိချက်စီချင်တယ်ကုရုမင်းစီခိုင်းတာကမင်းတို့ကိုတိုင်းကိုပြည်ကိုပြန်ကြယေရုရှလင်ဗိမာန်တော်ကြီးကိုပြန်လဲတိဆောက်ကြဆိုပြီးတော့မှကုရုမင်းက BC 938မှာအမိန့်ထုတ်ပြန်တာဖြစ်ပါဒါလေးကိုမှတ်ထားစေချင်တယ်နောက် BC 940မှာလဲနောက်ထပ်တစ်ချိန်အမိန့်ထုတ်တယ်အဲ့ချိန်မှာအမိန့်ထုတ်တဲ့လူကတော့အာတေဇရစ်မင်းကအမိန့်ထုတ်တာဖြစ်ပါအာတေဇရစ်မင်းအမိန့်ထုတ်တာကအေဇရာမှတ်စာခန်းကြီး9အပိုက်ငယ်12ကနေ26အတွင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီမှာတော့ဗိမာန်တော်နဲ့ပတ်သက်တဲ့အမှုတော်တွေကိုထိုင်းရွက်ဖို့ရန်အတွက်သူကဘာလုပ်လဲဆိုရင်အမိန့်ထုတ်ခဲ့တာဖြစ်ပါတယ်အဲ့နေရာမှာတော့အဓိကပါဝင်ခဲ့တဲ့ပုဂ္ဂိုလ်ကဘာတူလဲဆိုရင်ကျွန်တော်တို့အေဇရာတို့အုပ်စုတွေဖြစ်ပါတယ်ဣသရေလမတ်စာခန်းကြီး1မှာတော့ဇေရုဘဗေလနဲ့ယေဘရဟိယောရှုတို့အုပ်စုတွေဖြစ်ပါတယ်အဲ့မှာလည်းသတိထားမှာက BC 938ကုရုမင်းရဲ့အမိန့်ထုတ်ပြန်တဲ့အချိန်မှာလည်းဗိမာန်တော်ဆောက်ဖို့ဖြစ်တယ် BC 940အာတေဇရရဲ့အမိန့်မှာလည်းဗိမာန်တော်နဲ့ပတ်သက်တဲ့အမှုတော်ကိုလှုပ်ဆောင်ဖို့ဖြစ်တယ်တွေ့ရတယ်ဒိုင်ယလ925မှာပြောထားတဲ့အရာကြတော့သူကဘာလုပ်ဖို့အတွက်လဲဆိုရင်ယေရုရှလင်မြို့ကိုတဖန်တိဆောက်ပြုစုစေခြင်းကအဲကြောင့်ဘယင်ချင်းတူပေမဲ့အမိန့်ထုတ်တာချင်းတူပေမဲ့အမိန့်ရဲ့ဥတီယာလာယာကမတူဘူးပထမကုရုမင်းရဲ့အမိန့်နဲ့အာတေဇရမင်းရဲ့အမိန့်ကဗိမာန်တော်ကိုအဓိကဥတီတာဖြစ်တယ်ဒါပေမဲ့အာတေဇရမင်းရဲ့ဒုတိယအမိန့်ဖြစ်တဲ့ BC 445မှာနေဟမိမတ်စာခန်းကြီး2ပိုက်ငယ်9ကနေ8အတွင်းမှာပါတဲ့အရာကြတော့သူကဘာအတွက်အဓိကအမိန့်ထုတ်လဲဆိုရင်ယေရုရှလင်မြို့များကိုပြန်လဲထူထောင်ပြီးတော့မှမြို့တကားများကိုပြန်လဲတိဆောက်ဖို့ဆိုပြီးတော့မှဒိုင်လအခန်းကြီး9ပိုက်ငယ်25မှာယဉ်ညွန်းတဲ့ယေရုရှလင်မြို့ကိုတဖန်တိဆောက်ပြုစုစေခြင်းကဆိုတဲ့အချက်နဲ့သွားပြီးကိုက်ညီတာတွေ့ရမှာဖြစ်ပါဒါကြောင့်အာတေဇရမင်းကိုယ်တိုင်အမိန့်2ကြိမ်ထုတ်ပြီးမြဲဣသရေလလက်ထက်တုန်းကထုတ်သောအမိန့်သည်ဗိမာန်တော်နဲ့ပတ်သက်တဲ့အငန်းတာတွေကိုလှုပ်ဆောင်ဖို့ယဉ်ညွန်းပြီးမြဲနေမိလက်ထက်မှာထုတ်သောအမိန့်သည်ယေရုရှလင်မြို့ရိုးနဲ့ယေရုရှလင်မြို့တကားတွေကိုပြန်လဲတီထောင်မဲ့ကိစ္စအတွက်ဖြစ်တယ်ဆိုတာကိုတွေ့ရတာကိုကြည့်ချင်းအဖြစ်เนาะဒီဒိုင်လသတင်း80ထဲမှာပါတဲ့เนาะပထမမြောက်ခုနှစ်သတင်းလို့ပြောတဲ့ခုနှစ်49ကိုရေတွက်တဲ့အခါမှာ BC 938 BC 940ကနေစတင်မရေတွက်ပဲနဲ့အာတေဇရမင်းကြီးနေဟမိအဘိုးလုံးကအမိန့်ထုတ်ပြန်ခဲ့တဲ့ BC 445ကနေစတင်ရေတွက်ခဲ့တယ်ဆိုတာကိုကျွန်တော်ချစ်တော်ညီကောင်မောင်နှမတွေကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါဒါကြောင့်မတူဘူးလို့ကျွန်တော်ပြောပြချင်တယ်နော် BC 938မှာထုတ်ပြန်တဲ့အမိန့်အကျုံးဝင်ပါ BC 940မှာဣသရေလလက်ထက်မှာထုတ်ပြန်တဲ့အမိန့်ဒီအကျုံးဝင်ပဲနဲ့ BC 445အာတေဇရမင်းကြီးကနေဟမိအတွက်ထုတ်ပြန်သောအမိန့်သာလင်ဒိုင်လအနာဂတ်ကျမ်းခန်းကြီး9ပိုက်ငယ်25မှာဖော်ညွှန်းနေတဲ့ယေရုရှလင်မြို့ကိုတဖန်တိဆောက်ပြုစုစေခြင်းကအမိန့်တော်ရှိသည့်နေ့မှစ၍ဆိုတဲ့အရာနဲ့ညီမျှချင်းထူလို့ရတယ်တထက်ထဲကြတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါပထမကာလပြီးသွားပြီပထမကာလဒိုင်လ925အရာခုနှစ်သတင်းဒါကျွန်တော်ပြီးသွားပြီ BC 445မှာအစပြုပါတယ်ပြီးရင်ဒုတိယကာလကတော့ဒိုင်လအနာဂတ်ကျမ်းခန်းကြီး9အပိုက်ငယ်26မှာဒိုင်လ926မှာထိုသတင်း62သတင်းလွန်ပြီးမှခရစ်တော်သည်အခွင့်မရဘဲအသေးသက်ခြင်းကိုခံရမည်ထို့နောက်မှလာသောသခင်၏လူတို့သည်မြို့တော်ကို၎င်းတန်ရှင်းရာဌာနကို၎င်းဖြိုဖျက်ကြလိမ့်မည်ယူလမိုးခြင်းအဖြစ်ဆုံးရှုံးခြင်းဖြစ်လိမ့်မည်အဆုံးတိုင်အောင်စစ်တိုက်ခြင်းပျက်စီးရာနှင့်ဆိုင်သောစီရင်ဆုံးဖြတ်ခြင်းရှိလိမ့်မည်ဒုတိယကာလကဆောစောကျွန်တော်ပြောခဲ့တယ်ဒုတိယကာလက438နှစ်လို့လည်းပြောကြသလိုတချို့ကြတော့လဲ434နှစ်ဘာလို့လဲဆိုရင်ခုနှစ်သတင်းနှစ်62သတင်းကိုတွဲလို့လည်းရတယ်ခွဲလို့လည်းရဘာလို့လဲဆိုရင်ဒီခုနှစ်သတင်းနဲ့62သတင်းကတစ်ဆက်ထဲမှာဖြစ်နေတာခုနှစ်သတင်းနဲ့62သတင်းကြားထဲမှာဘာ duration မှမရှိဘူးဘာကွက်လက်မှမရှိဘူးဘာပြတ်တောက်မှုမှမရှိဘူးเนาะ
သဘောတရားအရသာဟလာ49နှစ်ဆိုပြီးတော့မှဟလာ9သတင်းဆိုပြီးတစ်ချိန်ရေတွက်တယ်ပြီးတော့မှ62သတင်းဆိုပြီးတော့မှတစ်ချိန်ရေတွက်ပေမဲ့အဲ့ဒီ49နှစ်နဲ့ဟလာကျွန်တော်တို့ဒီ434နှစ်ကြားထဲမှာဘာကွာဟချက်မှဘာပြတ်တောက်မှုမှဘာလစ်ဟာမှုမှမရှိဘဲနဲ့ဒီနှစ်ပေါင်း438နှစ်ဟာတစ်ဆက်သေးဟလာအာတင်စရမင်းကြီးနေဟမီတို့လက်ထက်မှာအမိန့်ထုတ်တဲ့အချိန်ကနေအရှင်ယေရှုဟလာကားတိုင်းမှာအသေးခံတဲ့အချိန်ထိအားလုံးဟာတစ်ဆက်သေးဖြစ်နေတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒုတိယကာလကိုကျွန်တော်တို့438နှစ်လို့ဒိုင်လ926အရကျွန်တော်တို့သတ်မှတ်လို့ရပါတယ်เนาะကျွန်တော်တို့ဒီမှာတော့သူက62သတင်းအဲ့ဒါကိုကျွန်တော်တို့ဘယ်လိုယူလို့ရလဲဆိုရင်ခုနှစ်အမြောက်ခုနှစ်ညီမျှချင်း49ပြီးခုနှစ်အမြောက်62ညီမျှချင်း434စုစုပေါင်း438ဆိုပြီးတော့မှသူတို့ယူဆတာဖြစ်ပါတယ်เนาะဒါကြောင့်ဒုတိယကာလကတော့ကျွန်တော်ဆော့ဆော့ပြောပြီးသွားပြီခုနှစ်သတင်းနဲ့ပေါင်းမယ်ဆိုရင်တော့438နှစ်လို့ယူလို့ရပြီးတော့ခုနှစ်သတင်းနဲ့မပေါင်းဘဲနဲ့62သတင်းပဲတိတန့်ယူမယ်ဆိုရင်တော့434နှစ်ဆိုပြီးတော့မှကာလအပိုင်းခြားတစ်ခုကိုရရှိမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဒီကျွန်တော်ပုံမှန်ကဘာပေါ်မှာအသုံးပြုနေတဲ့ solar years ပေါ့เนาะကျွန်တော်တို့ဒီ solar system ကိုအခြေခံပြီးတွက်ချက်တဲ့ပြက်ကတိန်သဘောတရားအရာကျွန်တော်တို့ဟာလာဘယ်လိုတွက်ချက်လို့ရလဲဆိုရင်စုစုပေါင်းဒီ445နှစ်ပေါ့เนาะကျွန်တော်ရမှာဖြစ်ပါတယ်เนาะ solar years အဲ့ကျွန်တော်တွက်ချက်တဲ့အခါမှာเนาะကျွန်တော်တို့ဒီ438เนาะနောက်ပြီးမှဒီမှာ434ဆိုတဲ့အရာကိုကျွန်တော်တို့ဒီ solar system ကိုအခြေခံတဲ့ပြက်ကတိန်နဲ့တွက်ချက်တဲ့အခါမှာဗမာလာပြီးတော့မှပြည့်စုံလဲဆိုရင်AD 29သို့မဟုတ် AD 30လောက်မှာဒီနှုတ်ကပတ်တော်ကလာပြီးတော့မှပြည့်စုံတာဖြစ်ပါတယ်။ဒါလည်းခရစ်တော်ယေရှုပြကားတိုင်းတက်တဲ့အချိန်နဲ့ဒီကမ္ဘာပြက်ကတိန်သွားတဲ့ဒီစောက်ပုံနဲ့ကြည့်မယ်ဆိုရင်ကွက်တိလောက်ကျွန်တော်တို့ကြာတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ပြန်ပြောမယ်ဆိုလို့ရှိရင်အာတေဇရမင်းကြီးနေဟမိကိုယေရုရှလင်မြို့ရိုးကိုပြန်လည်တည်ဆောက်ဖို့အမိန့်ထုတ်တဲ့အချိန်ကနေယေရှုခရစ်တော်ဖျားဟလာအခွင့်မရဘဲအသေးသက်ခြင်းကိုခံရတဲ့အချိန်ထိရှိတဲ့စုစုပေါင်းကာလဟာကျွန်တော်တို့ဒီဒိုင်လသတင်း80အရဟလာကျွန်တော်တို့စုစုပေါင်း438နှစ်ဖြစ်ပါတယ်ဆော့ဆော့ကျွန်တော်ပြောခဲ့တဲ့ solar years အရာတွေ့တဲ့အခါမှာတော့445အဲ့445အရာဆိုရင်တော့ AD 29သို့မဟုတ်30လောက်မှာဒီအမှုရာကလက်စတက်ခဲ့တာဖြစ်ပါတယ်။ဒါကကျွန်တော်တို့စုစုပေါင်း69သတင်းပေါ့။ခုနှစ်သတင်းအပေါင်း62သတင်းစုစုပေါင်း69သတင်းသည် AD 29သို့မဟုတ်30လောက်အရှင်ရှုကားတိုင်းမှာအသေးခံတဲ့အချိန်အထိကဘာမြေကြီးပေါ်မှာဒိုင်လသတင်း80ရဲ့ပထမ69သတင်းဟာပြီးပြည့်စုံခဲ့ပြီဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါအခုကြံနေတဲ့ကာလကတတရကာလကတော့ဒိုင်လအနာဂတိကျမ်းခန်းကြီး9အပိုင်းငယ်29အရတသတင်းတွင်လူများတို့နှင့်ဗြိဉ္ဉ်ဖွဲ့ခြင်းရှိ၍ထိုသတင်းတဝက်တွင်ရစ်ပူဇော်ခြင်းနှင့်စက္ကပ်ခြင်းကိုပပျောက်စေလိမ့်မည်အားကြောင့်နောက်ဆုံးကြံနေတဲ့သတင်းအောင်သိပါတယ်1 week သတင်းဆိုတာက9နှစ်နောက်ဆုံးကြံနေတဲ့9နှစ်ဟာဒိုင်လ929ကပြောတဲ့အရာဖြစ်ပါတယ်ဒီနေရာမှာတတိချက်ဖို့ကပထမနှစ်ပေါင်း438နှစ်ပေါ့နော်နှစ်ပေါင်း438နှစ်နော်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ဒိုင်လသတင်း80ရဲ့ပထမ69သတင်းဟာခရစ်တော်လက်ဝါးကတိုင်းမှာသက်စွန့်အသေးခံတဲ့အချိန်ထိပြည့်စုံခဲ့ပြီအဲ့နောက်ပိုင်းမှာကျွန်တော်အားလုံးသိပါတယ်အခုကျွန်တော်တို့ပါဝင်ခွင့်ရနေတဲ့ကျေးဇူးတော်တသက်အားဖြင့်ကျွန်တော်တို့ခံစားခွင့်ရနေတဲ့အသင်းတော်ကာလဖြစ်ပါတယ်ဒါကြောင့်အသင်းတော်ကာလသည်ဒိုင်လသတင်း80ရဲ့ပထမ69သတင်းနဲ့နောက်ဆုံးကြံနေတဲ့9နှစ်ဒီဟုသောသတင်းကြားထဲမှာကျွန်တော်တို့အသက်ရှင်ကျင်လည်ရတဲ့အသင်းတော်ကာလကလက်ရှိဝင်ရောက်နေတာဖြစ်ပါတယ်ဒါကြောင့်အသင်းတော်ခေတ်သည်
တိုင်လာသတင်း80ရဲ့ပထမ69သတင်းနဲ့နောက်ဆုံးကြံနေတဲ့သတင်းကြားထဲမှာရှိနေတဲ့အခုလိုအခါတမယအခုလိုအချိန်ကာလဆိုတာကိုကျွန်တော်မိတ်ဆွေကိုဖော်ပြပေးခြင်းပါတယ်ဒါတတရကာလကဘယ်အချိန်မှလာမလဲအသင်းတော်ကိုယေရှုခရစ်တော်ဖျားသူ့ရဲ့သရိုးသမီးသူ့ရဲ့ကိုယ်ခန္ဓာဖြစ်တဲ့အသင်းတော်ကိုရှီဆောင်သိမ်းဆဲပြီးတဲ့နောက်ပိုင်းမှာယာကုပ်အမျိုးအမှုရောက်သောနေ့ဒီဟုသောဒံလသတင်း80ရဲ့နောက်ဆုံးကြံတဲ့သတင်းဒီဟုသော9နှစ်ကာလဟာကဘာမြေကြီးပေါ်မှာအစပြုတော့မှာဖြစ်ပါဒါကြောင့်မလို့ဒံလအနာဂတိကျမ်းခန်းကြီး9အပိုင်ငယ်20မှာအပိုင်ငယ်29မှာသတင်းတွင်လူများတို့နှင့်ဗြိဉ္ဉ်ဖွဲ့ခြင်းရှိပြီအဲ့ဒါကိုကျွန်တော်နည်းနည်းလေးဖော်ပြပေးခြင်းပါကျွန်တော်တို့ဒီဗိဒ္ဓံကြီး9နှစ်ရဲ့နော်ဗိဒ္ဓံကြီး9နှစ်ရဲ့ဘယ်လိုပြောရမလဲဗိဒ္ဓံကြီး9နှစ်ကိုကျွန်တော်တို့နှစ်ပိုင်းခွဲမယ်ဆိုရင်ပထမ3နှစ်ခွဲနဲ့ဒုတိယ3နှစ်ခွဲဗိဒ္ဓံကြီး9နှစ်ရဲ့ပထမ3နှစ်ခွဲရဲ့အစပြိုးတဲ့အချိန်သို့မဟုတ်ဗိဒ္ဓံကြီး9နှစ်ရဲ့ပထမ3နှစ်ခွဲရဲ့အလယ်မရောက်တစ်ယောက်လောက်အချိန်ပေါ့နော်ပထမ3နှစ်ခွဲရဲ့အလယ်မရောက်တစ်ယောက်ဆိုတော့တစ်နှစ်ကြော်2နှစ်မရောက်ခင်ပေါ့အဲ့ဒီမှာဘာဖြစ်မလဲဆိုလို့ရှိရင်ကျွန်တော်တို့ယေဇကျေလအနာဂတိကျမ်းအခန်းကြီး38အပိုင်ငယ်2ကနေ8အတွင်းမှာပါတဲ့မြောက်ပိုင်းကကျူးကျော်မှုလို့တမန်ကျမ်းစာပညာရှင်တွေခေါ်တဲ့ဣသရေလနိုင်ငံတီရှိရာဟလာအရှေ့အလယ်ပိုင်းဒေသကိုရုရှားဥဆောင်တဲ့အုပ်စုတွေကကျူးကျော်ပြီးတော့မှဟလာစစ်တိုက်မဲ့အချိန်ကာလအဲ့အချိန်အတော်တွင်းမှာဖြစ်လာမှာဖြစ်ပါเนาะဒါကြောင့်ယေဇကျေလ38ထဲမှာပါတဲ့အကြောင်းအရာလေးတချို့ကိုညီကိုမောင်နှမတွေကိုကျွန်တော်မိတ်ဆက်ပေးချင်ပါတယ်ယေဇကျေလ38အဲ့ဒီမှာတော့ဗာပြောလဲအချင်းလူသားတဲ့ယောရှပီမေရှက်ပီတုပလပီကိုအစိုးရသောမာဂောဂပီသားဂောဂမင်းတစ်ဖက်၌မျက်နှာထား၍ပရောဖက်ပြုလက်အရှင်ထာဝရဘုရား၏အမိန့်တော်ကိုဆင့်ဆိုရမည်မှာယောရှမေရှက်တုပလပီတို့ကိုအစိုးရသောအိုဂောဂမင်းတင့်တစ်ဖက်၌ငါနေမည်တင့်ကိုငါပြန်လာစေမည်တင်းသည်ပါယိုးကိုတန်ကျိတ်နှင့်တင့်ပါယိုးကိုတန်ကျိတ်နှင့်ချိတ်ပြီးလင်တင်မဆ၍ထူးဆန်းသောလက်နက်စုံအမျိုးမျိုးကိုစောင်းတော်သူဒိုင်းလွားပါ၍ဓာလက်နဲ့ဆွဲတော်သူအလုံးရင်းနှင့်မြင်းညင်းစည်းသူရဲ့ဘိုးချေအပေါင်းတို့ကိုငါဆောင်ခဲ့မည်အတိအတိဒိုင်းလွားကန်၍တန်ခမောက်လုံးကိုစောင်းသောပရတိပီသားကုရှပီသားဖုတပီသားဂေါမာနှင့်သူ၏တပ်များမြောက်ပီသားတောဂေါမနှင့်တောဂါမနှင့်အမျိုးနှင့်သူ၏တပ်များအလုံးရင်းပေါင်းတို့သည်သင်နှင့်အတူလိုက်လိမ့်မည်အဲ့မှာကျွန်တော်တွေ့ရလိမ့်မယ်နော်အားကြောင့်ကျွန်တော်လေ့လာတဲ့အခါမှာဓမ္မပညာရှင်တချို့ကတော့ဘလို့အတိတ်ပဲဖွင့်လဲဆိုရင်ယောရှဆိုတာဒီယေဇေလနဂတိကျမ်းခန်းကြီး38အပိုက်ငယ်နှစ်ကနေ8အတွင်းမှာတွေ့ရတဲ့ယောရှဆိုတာလက်ရှိကမ္ဘာပေါ်မှာရှိနေတဲ့ဟလာရုရှားကိုရည်ညွှန်းတယ်မေရှက်ဆိုတာမော်စကိုတူပလာဆိုတာကဟလာထိုဘာလက်စ်ဒါလည်းရုရှားနိုင်ငံထဲမှာရှိတဲ့ဒေသတစ်ခုရဲ့အမည်နာမဖြစ်ပါတယ်။နောက်ပရတိပီသားအီရန်လူမျိုးတွေကိုရည်ညွှန်းပါတယ်။ကုရှပီသားအာဖရိကတောင်ပိုင်းသားတွေဖြစ်ပါတယ်။ပြီးရင်ဖုတပီသားအာဖရိကမြောက်ပိုင်းအုပ်စုတွေဖြစ်ပါတယ်။ဂေါမာကတော့ဥရောပအရှေ့ပိုင်းနိုင်ငံတွေဆိုဗီယက်ယူနီယံကနေခွဲထွက်သွားတဲ့ဥရောပအရှေ့ပိုင်းနိုင်ငံတွေ။နောက်တောဂါမဆိုတာရုရှားတောင်ပိုင်းနိုင်ငံတွေကိုရည်ညွှန်းနေဆိုပြီးတော့မှဓမ္မပညာရှင်တွေအဓိပ္ပာယ်ဖွင့်ပါအဲ့ဒီမှာကျွန်တော်သတိချက်ဖို့ကဗိဒ္ဓံကြီး9နှစ်ရဲ့အရှိပေါ့နော်ဗိဒ္ဓံကြီး9နှစ်ပထမ3နှစ်ခွဲရဲ့အစပြိုးတဲ့အချိန်လောက်မှာဖြစ်ပျက်မဲ့မြောက်ပိုင်းဟလာရုရှားဥဆောင်တဲ့ကျူးကျော်စစ်သည်ဗိဒ္ဓံကြီး9နှစ်အဆုံးပိုင်းမှာ
ခရစ်တော်ဒုတိယကြိမ်ကြွလာခြင်းမတိုင်ခင်မှာနောက်ဆုံးဖြစ်မဲ့အမေကရုံစစ်ပွဲနဲ့လာမှမသက်ဆိုင်ပါအမေကရုံစစ်ပွဲသည်ဗေဒန်ကြီး9နှစ်ရဲ့ဒုတိယ3နှစ်ခွဲရဲ့အဆုံးပိုင်းမှာဖြစ်ပြီးအခုကျွန်တော်တို့ပြောနေတဲ့ရုရှားဥဆောင်တဲ့အစ္စရေးနိုင်ငံကိုမြောက်ပိုင်းကကျူးကျော်တဲ့စစ်ပွဲကတော့ဘယ်အချိန်မှာဖြစ်မလဲဆိုရင်ဗေဒန်ကြီး9နှစ်ရဲ့ပထမ3နှစ်ခွဲရဲ့အလယ်လောက်သို့မဟုတ်အစပြိုးတဲ့အချိန်မှာဖြစ်မှာဖြစ်ပါအဲ့ဒါကိုကျွန်တော်စိတ်ဝင်စားတဲ့အတွက်ကြောင့်ကျွန်တော်လေ့လာတဲ့အခါမှာကျွန်တော်ရှာဖွေတွေ့ရှိတဲ့အရာလေးတချို့ကိုကျွန်တော်ညီကိုမောင်နှမတွေကိုကျွန်တော်ဖော်ပြပေးခြင်းပါတယ်အမေကရုံစစ်ပွဲနဲ့ရုရှားရဲ့ကျူးကျော်မှုကြားမှာမတူညီတဲ့အချက်လေးတွေကျွန်တော်ဖော်ပြမယ်နံပါတ်1အမေကရုံစစ်ပွဲဗျာဒိတ်16 26ဗျာဒိတ်19 29ဟာရေစကြည်လ38၌တွေ့ရသောရုရှားကျူးကျော်မှုနှင့်မတူပါမှတ်သားစရာကောင်းသောကွဲပြားခြားနားမှုများမှာအောက်ပါတိုင်းဖြစ်ပါတယ်နံပါတ်ကကြီးရုရှား၏ကျူးကျော်မှုသည်မြောက်ပိုင်းမှလာမည်ဖြစ်တော်လဲအစ္စရေးနိုင်ငံကိုရုရှားကျူးကျော်တဲ့အခါမှာရုရှားကအစ္စရေးနိုင်ငံရဲ့မြောက်ဘက်ကနေသူကချီတက်လာမှာဖြစ်ပါဒါပေမဲ့အမေကရုံစစ်ပွဲနိုင်မှုအပီပီသောတိုင်းနိုင်ငံတို့သည်နေရာပေါင်းစုံမှပေါ်ထွက်လာပြီဖြစ်သည်မတူဘူးနော်ရုရှားကျူးကျော်မှုမှာတော့အဓိကစစ်အင်အားတွေကမြောက်ပိုင်းကနေပဲယေရုရှလင်မြို့ကိုဦးတည်လာမှာဖြစ်ပါဒါပေမဲ့အမေကရုံစစ်ပွဲမှာတော့အပီပီသောတိုင်းနိုင်ငံတွေကနေရာပေါင်းစုံကနေအစ္စရေးနိုင်ငံကိုတိုက်မှာဖြစ်ပါတယ်ကဲနံပါတ်ခခွေးကိုကြည့်အောင်နံပါတ်ခခွေးမှာရုရှားရဲ့ကျူးကျော်မှုဟာဣသရေလနိုင်ငံရဲ့ကြွယ်ဝချမ်းသာမှုကိုသိမ်းပိုက်ဖို့ရန်ဖြစ်တော်လဲအမေကရုံစစ်ပွဲနိုင်မှုသိုးတငယ်နှင့်သူ၏လူများကိုဖျက်ဆီးဖို့ရန်ဖြစ်သည်စစ်တိုက်ရတဲ့ရည်ရွယ်ချက်မတူဘူးရုရှားရဲ့ကျူးကျော်မှုမြောက်ပိုင်းကျူးကျော်မှုကတော့ဣသရေလနိုင်ငံရဲ့ကြွယ်ဝချမ်းသာမှုကျွန်တော်အတိအကျတော့မပြောနိုင်ဘူးနော်အစ္စရေးနိုင်ငံရဲ့နည်းပညာတွေလည်းဖြစ်နိုင်တယ်သူတို့ရဲ့စိုက်ပျိုးရေးလုပ်ငန်းတွေလားဒါမှမဟုတ်သူတို့ရဲ့ဒီအရှိလက်ပိုင်းဒေသမှာသူတို့ရဲ့ဟာလာရင်းနှီးမြှုပ်နှံထားတဲ့ဟာတွေကိုအစ္စရေးရုရှားတွေကသဘောကျလို့မမောလို့ဒါတိုက်ယူတာဖြစ်နိုင်တယ်ဒါပေမဲ့အမေကရုံစစ်ပွဲမှာတော့တိုးတငယ်နဲ့သူ့ရဲ့လူတွေကိုဖျက်ဆီးဖို့ရန်ရည်ရွယ်ချက်နဲ့စစ်မဲ့ဖြစ်ပွားတာဖြစ်ပါတယ်ကဲနံပါတ်ကငယ်ရုရှားရဲ့ကျူးကျော်မှုကိုဥဆောင်သူဟာဂောဂဖြစ်ပြီးအမေကရုံစစ်ပွဲကိုဥဆောင်မဲ့သူကတော့အန်တီခရစ်ကိုယ်တိုင်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲနံပါတ်ကကြီးရုရှားရဲ့ကျူးကျော်မှုဟာဘေးဒဏ်ကြီးကာလအစပိုင်းစောစောလေးကျွန်တော်ပြောပြပြီနော်သို့မဟုတ်အစပိုင်းနဲ့နီးကပ်သောအချိန်၌ဖြစ်ပြီးအမေကရုံစစ်ပွဲကြတော့ဘေးဒဏ်ကြီးကာလရဲ့အဆုံးပိုင်းမှာဖြစ်ပါတယ်ဗျာဒိတ်16ဗျာဒိတ်19 12ကနေ21အရာကျွန်တော်ဖွန်ညွှန်းပြီးတော့မှပြောပြပေးချင်တာဖြစ်ပါတယ်နံပါတ်5ရုရှားရဲ့ကျူးကျော်မှုဟာတနိုင်ငံသို့မဟုတ်တနိုင်ငံထက်ပိုသောဆိုဗီယက်ယူနီယံနိုင်ငံဟောင်းများဖြစ်သည့်အစ္စလမ်နိုင်ငံများနှင့်အစ္စလမ်အများစုဖြစ်သောအရှေ့အလယ်ပိုင်းဒေသသို့မဟုတ်အာဖရိကမြောက်ပိုင်းနိုင်ငံများပါဝင်ပြီးရေစကြည်လ38အပိုင်းငယ်1ကနေ6ရကျွန်တော်ပြင်ညွှန်းပြီးတော့ဖော်ပြနေတာဖြစ်ပါတယ်အမေကရုံစစ်ပွဲနိုင်မှုကတဲ့တကဘာလုံးရှိနိုင်ငံများကိုကိုစားပြုသောစစ်တပ်များပါဝင်ပြီးယောလနာဂတိကျမ်းခန်းကြီး3ပိုင်းငယ်2ဇာခရိနာဂတိကျမ်းခန်းကြီး14အပိုင်းငယ်2အရကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်ကဲနံပါတ်7လုံးရုရှားရဲ့ကျူးကျော်မှု၌တေဆုံးသူများကိုမြေမြုပ်မိဖြစ်တော်လဲရေစကြည်လ39 12ကနေ15အရဖော်ပြတာဖြစ်ပါတယ်အမေကရုံစစ်ပွဲ၌မူကားတဲ့တေဆုံးသည့်သူများကိုတဲ့မိုးကောင်းကင်ငှက်တို့မှစားတော့မိဖြစ်သည်ဗျာဒိတ်19 19ကနေ21အရကျွန်တော်ဖော်ပြပေးချင်တာဖြစ်ပါဒါကြောင့်ကျွန်တော်ဒီကနေပေးချင်တာကဘာလဲဆိုရင်ဘေးဒဏ်ကြီးကာလပထမ3နှစ်ခွဲရဲ့အစောပိုင်းမှာအစ္စရေးနိုင်ငံကိုမြောက်ပိုင်းကရုရှားဥဆောင်တဲ့အုပ်စုတွေကလာတိုက်လိုက်တယ်ဆိုတော့ကျွန်တော်ပြောပြီးပြီအာဖရိကမြောက်ပိုင်းတောင်ပိုင်းကအစ္စလာမ်နိုင်ငံတွေပါနိုင်တယ်ပြီးလို့ရှိရင်ဆိုဗီယက်ယူနီယံကနေခွဲထွက်သွားတဲ့เนาะကျွန်တော်တို့ဥဇဘက်ကစ္စတန်တို့เนาะဒီကစ္စတန်နဲ့ဆုံးတဲ့အဖွဲ့တွေပေါ့เนาะအဲ့ဒီအဖွဲ့တွေကလည်းဘာလုပ်လဲဆိုဗီယက်ယူနီယံရဲ့ဥဆောင်မှုနဲ့အစ္စရေးကိုလာတိုက်လိုက်တယ်ဒါဒီစစ်ပွဲမှာဘာဖြစ်သွားမလဲဆိုရင်အန်တီခရစ်တီအစ္စရေးလူမျိုးတွေဘက်ကနေပါဝင်တိုက်ခိုက်ပြီးတော့မှအရှေ့အလယ်ပိုင်းဒေသမှာအစ္စရေးလူမျိုးတွေကိုအမြဲတမ်းအနိုင်ကျင့်ဖို့ချောင်းမြောင်းကြံစီနေတဲ့ဆိုဗီယက်ယူနီယံဒီဟူသောရုရှားနဲ့တကွ
သူ့ရဲ့အပေါင်းပါနိုင်ငံတွေကို anti-crit ဦးဆောင်တဲ့အဖွဲကအလဲထိုးအနိုင်ယူပြီးတော့အရှေ့အလယ်ပိုင်းဒေသမှာရုရှားတို့ရဲ့စစ်အင်အားမကြံကျွင်းအောင်ကိုသူတို့ကနှိမ်နှင်းတိုက်ထုတ်ပေးလိုက်မှာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်ဘာဖြစ်သွားမလဲ။နော်ကယ်တင်ရှင်ကြီးဖြစ်တဲ့ anti-crit နဲ့ကယ်တင်ခံလိုက်ရတဲ့ဂျူးလူမျိုးတွေကနှစ်ဦးနှစ်ဖက်အကြီးအကျယ်ပြေလည်ပြီးတော့မှသူတို့ကဟလာကျန်းစာအရဆိုရင်ကျွန်တော်ဒိုင်လာနဂတိချမ်းအခန်းကြီးကိုနော်ကျွန်တော်တို့ဘာတွေ့ရလဲတသတင်းတွင်လူများတို့နှင့်ဗြိညီဖွဲ့ခြင်းရှိ၍ထိုသတင်းတစ်ဝက်တွင်ရစ်ပူဇော်ခြင်းနှင့်စက္ကပ်ခြင်းကိုပပျောက်စေမည်သူတို့စာချုပ်တွေချုပ်လိုက်ဒီစစ်ပွဲရဲ့အနိုင်ကြောင့်ကျွန်တော်မြင်ပါတယ်အရှိအလပိုင်းဒေသမှာ anti-crit ဦးဆောင်တဲ့အဖွဲ့တွေကအစ္စရေးလူမျိုးတွေရဲ့ကြီးဖြူမှုနဲ့အတူတော်တော်လေးကိုယုံကြည်ကိုးစားမှုခံရပြီးတော့မှနေရာတွေရလိမ့်မယ်အစ္စရေးလူမျိုးနဲ့ဗြိညီတွေပြုတ်လိမ့်မယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာက anti-crit နောက်တစ်မျိုးပြောမှဆိုရင်တားရဲဟာဣသရေလလူတို့ရဲ့ရန်ဆွဲများအားလုံးကိုခုနှစ်လုံးတာဝန်ယူတိုက်ခိုက်ပေးမယ်ဒါကျွန်တော်ဆော့ဆော့ပြောပြီးသွားပြီမြောက်ပိုင်းကျူးကျော်မှုဗိမာန်တော်ကိုပြန်လဲစောက်လုပ်ခွင့်ပေးမယ်ရှေ့ရိုးစင်လာမပြတ်ဝတ်ပြုခွင့်တွေပြန်ပြုမယ်ဒါပေမဲ့တဲ့ဘေးဒဏ်ကြီးကာလ3နှစ်ခွဲလောက်ကြာလာတဲ့အခါမှာဣသရေလလူမျိုးနဲ့ပြုတ်ထားတဲ့သူ့ရဲ့ဂတိတွေသူ့ရဲ့ဗြိညီတွေကိုချိုးဖောက်ပြီးဗိမာန်တော်ကိုတဖန်ပြန်လဲရုံညံ့စေမှာဖြစ်ပါတယ်ဗိမာန်တော်မှာတနည်းအားဖြင့်ပြောမယ်ဆိုရင်ဣသရေလလူမျိုးတွေမနစ်သက်တဲ့ကိုးကွယ်မှုပုံစံမျိုးကိုပြန်လဲအသက်သွင်းပြီးဒိုင်လာနဂတိကျမ်းခန်းကြီးကိုဟလာစောစောကကျွန်တော်တို့အပိုင်ငယ်ဟလာ24လောက်မှာကျွန်တော်တို့တွေ့ရတဲ့เนาะကျွန်တော်ပြန်ဖတ်ပြချင်ပါတယ်အထူးသဖြင့်တော့29မှာတွေ့ရတဲ့ရွှန်ရှာပွဲသောအရာ၏အထွတ်ပေါ်သို့ဖြက်စီးသောသူသည်ရောက်၍ဆိုတဲ့အမှုအရာကအဲ့ချိန်မှာဘူးပေါ်သလိုပေါ်လာမှာဖြစ်ပါတယ်ဆိုလိုချင်တာကဟလာတတလောနိဩဝါဒစာဒုတိယဆောင်အခန်းကြီး1ထဲမှာပါတဲ့အာရမအရာထင်ရှားတာတွေဖြစ်လာမယ်။နောက်ဗျာဒိတ်အခန်းကြီး73ထဲမှာပါတဲ့အဖြစ်အပျက်အမှပေါ်လွင်ထင်ရှားလာမှာဖြစ်ပါတယ်။ကျွန်တော်အဲ့ဒါလေးကိုဖတ်ပြချင်ပါတယ်။ဗျာဒိတ်ကျမ်းထဲကအကြောင်းအရာကိုကျွန်တော်ညီကိုမောင်နှမတွေအားလုံးအတူတကွကြားနာနိုင်ဖို့ရန်ကျွန်တော်ဖော်ပြပေးချင်ပါတယ်။ဗျာဒိတ်အခန်းကြီး73ကျွန်တော်ဖတ်ပြချင်ပါတယ်အပိုင်ငယ်15နေကျွန်တော်ဆက်ဖတ်ပြမယ်တားရဲ့ဤရုပ်ထုသည်စကားပြောနိုင်မိအကြောင်းနှင့်မိမိကိုမကိုးကွယ်သောသူရှိသမျှတို့ကိုတတ်ခြင်းကပြုနိုင်မိအကြောင်းရုပ်ထု၌အသက်ကိုသွင်းပေးရသောအခွင့်ကိုလည်းရတတ်၏ငွေရတတ်သောသူဆင်းရဲသောသူကြုံခံသောသူလွတ်သောသူအကြီးငယ်ရှိသမျှတို့သည်လက်ရလက်၌ဖြစ်စေနှဖူး၌ဖြစ်စေတစိမ့်လက်မှတ်ကိုခံစေခြင်းက၎င်းထိုတစိမ့်လက်မှတ်ဒီဟုသောတားရဲ့နာမဖြစ်စေနာမ၏အရေးအတွက်ဖြစ်စေတခုခုကိုမခံသောသူတယောက်မျှမယောင်းမဝယ်စေခြင်းကစီရင်၏ဤရာ၌ပညာရှိ၏ဉာဏ်ရှိသောသူသည်တားရဲ့၏အရေးအတွက်ကိုရေတွက်စေလူ၏အရေးအတွက်ဖြစ်၏666လည်းဖြစ်၏လို့အမှားကျမ်းစာကဖော်ပြတာဖြစ်ပါတယ်ဆိုလိုချင်တာကဗိဒ္ဓကြီးကာလအစပိုင်းမှာတော့ဣသရေလလူမျိုးတွေကိုကယ်တင်ရှင်လုပ်ပေးခဲ့တဲ့တားရဲ့ anti-crit ဗိဒ္ဓကြီးကာလအလေလောက်ရောက်တဲ့အခါမှာဣသရေလလူမျိုးနဲ့သူနဲ့ကြားထဲမှာချုပ်ဆိုထားတဲ့ဗြိညီတွေကိုချိုးဖောက်ပြီးတော့ကျွန်တော်စောစောကပြောတဲ့ဟလာ BC 169မှာဖြစ်ခဲ့ဘူးတဲ့အဖြစ်အပျက်မျိုး AD 80မှာဖြစ်ပျက်ဘူးတဲ့အဖြစ်အပျက်မျိုးသည်ဗိမာန်တော်ထဲမှာတတရဗိမာန်တော်ထဲမှာဟလာ anti-crit ရဲ့နေရာပေးခြင်းနဲ့အတူဘာဖြစ်လာမလဲဆိုရင်နေရာယူလာအောင်မှာဖြစ်ပါအဲ့ချိန်မှာဂျူးလူမျိုးတွေညက်ကနူးဆံပြဖြစ်ပြီးအရက်ကူပါရွာဝိုင်းမှာတမန်မရတော့anti-crit ကသူတို့ကိုထိုရွှန်ရှာပွဲသောအရာဟာဗိမာန်တော်ရဲ့အထွတ်မှာနေရာတက်ယူခြင်းအဖြစ်ဣသရေလလူမျိုးတွေအကြီးအကျယ်အနိုင်ကျင့်နှိပ်စက်ခံရမှာဖြစ်ပါတယ်ဒါကြောင့်ဒီအချိန်ကာလဟာဘယ်အချိန်မှာဖြစ်မှာလဲဆိုရင်ဘေးဒဏ်ကြီးကာလရဲ့အလဲမှာဖြစ်လာမှာဖြစ်ပါတယ်အဲကြောင့်အဲ့လိုဖြစ်လာရင်အဲ့လိုဖြစ်လာတဲ့အမှုရာတွေကိုအဲ့ဒီအချိန်ကာလမှာသက်ရှိထင်ရှားဂျူးလူမျိုးတယောက်အနေနဲ့ရှိခဲ့မယ်ဆိုရင်လုပ်ဖို့အတွက်ညွှန်ကြားထားတာတွေကျွန်တော်တွေ့ရပါတယ်
ယူတာပြည်၌ရှိတဲ့သူတွေကတောင်ပေါ်မှာပြေးအိမ်မိုးပေါ်မှာရှိတဲ့သူကအိမ်ထဲကိုမစင်းစေနဲ့အိမ်ထဲမှာတစ်စုံတစ်ခုကိုယူချင်းကမဝင်စေနဲ့လမ်း၌ရှိသောသူသည်မိမိအဝတ်ကိုယူချင်းကနောက်သို့မပြန်စေနဲ့ထိုနေ့၌ကိုဝင်ဆောင်သောမိန်းမနှင့်နှုတ်ဆက်တငယ်ရှိသောမိန်းမတို့သည်အလွန်ခက်မယ်တင်တို့ပြေးရသောအချိန်သည်စောင်းကာလိုက်မကြမီအကြောင်းဆုတောင်းကြပါဆိုပြီးတော့မှယေရှုခရစ်တော်ဘုရားကအစ္စရေးလူမျိုးတွေကိုမိန့်မာထားတာကျွန်တော်တမန်ကျမ်းစာထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်ပေးချင်တဲ့အစီကံကြုံပြောသောဗေဒန်ကြီးကာလအလယ်အဖြစ်ဖြစ်ဆိုတဲ့နေရာမှာအဓိကတော့ကဘာပေါ်မှာနှစ်ကြိမ်နှစ်ခါတိုင်ယူဒလူမျိုးတွေရဲ့အထွတ်မြတ်ထားတဲ့တန်ရှင်းတဲ့ဗိမာန်တော်မှာယွန်ရှာပွဲသောအရာနှစ်ကြိမ်နှစ်ခါတိုင်နေရာယူပြီးသွားပြီမကြခင်တတိယအချိန်မြောက်နေရာယူတော့မှာဖြစ်ပါတယ်အခုအစ္စရေးနိုင်ငံမှာနော်ကျွန်တော်တို့ဒီအမေရိကန်သမ္မတဒေါ်နယ်ထရန့်တက်လာပြီးမကြခင်မှာပဲနော်ယေရုရှလင်မြို့ကိုအစ္စရေးနိုင်ငံရဲ့မြို့တော်အနေနဲ့ကြီးညာချင်းနဲ့အတူဣသရေလလူမျိုးတွေတန်ဖိုးထားတဲ့ဟလာယေရုရှလင်မြို့ဗိမာန်တော်တနည်းအားဖြင့်တတိယဗိမာန်ကိုသူတို့ကပြန်လည်တည်ဆောက်ဖို့ရာအကြီးအကျယ်ပြင်ဆင်နေပြီဖြစ်ပါတယ်ကျွန်တော်မလေးရှားမှာရက်40တပည့်တော်သင်တန်းသွားတင်တဲ့အခါမှာကျွန်တော်နဲ့ဆုံတွေ့ခဲ့တဲ့ဒီဓမ္မဝန်ဆောင်တစ်ပါးကသူပါဖော်ပြဘူးလဲဆိုရင်သူအစ္စရေးနိုင်ငံကိုသွားတဲ့အခါမှာတဲ့အခုအစ္စရေးလူမျိုးတွေကယေဘရဟိတ်အမျိုးအနွယ်တွေကိုတိကျကျစည်ရင်းကောက်တယ်လေဝိအမျိုးအနွယ်တွေကိုတိကျကျစည်ရင်းကောက်ပြီးတော့မှတော့သူတို့လေဝိဝစ်စုံတွေသူတို့ပြန်ဝစ်ကြတယ်နောက်ပြမယေဘရဟိတ်ဝစ်စုံတွေဝစ်ပြီးတော့မှရစ်ပူဇော်တဲ့စနစ်ရစ်ပူဇော်တဲ့အစဉ်အလာတွေကိုသူတို့ပြန်လည်ပြီးတော့မှဟလာလှုပ်ဆောင်တတ်ဖို့ရန်အတွက်သူတို့ဟလာပြင်ဆင်မှုတွေအကြီးအကျယ်လုပ်နေပြီဆိုတော့ကျွန်တော်တို့ကြားရတာဖြစ်ပါတယ်ဆိုလို့ချင်တာပါလေတတိယဗိမာန်တော်စောက်ဖို့အတွက်အရာရာအစင်သစ်ဖြစ်နေပြီအခုတော့ကျွန်တော်ပြောပြရစေဒီအရာတွေဟာကျွန်တော်နဲ့တော့ဘာမှမဆိုင်ပါကျွန်တော်တို့ဟာချီဆောင်ခြင်းမှာခရစ်တော်နဲ့အတူဘိုးတိမ်စီပြီးပါသွားမှာဖြစ်ပြီးတော့အလုတ်အတွက်ကျွန်တော်တို့တရားစင်ခြင်းခံရမယ်ပြီးရင်ခရစ်တော်နဲ့ဟလာအာကာသမှာကျွန်တော်တို့ကတိုးတငယ်မင်္ဂလာဆောင်ပွဲစီရင်ကျင်းပမှာဖြစ်ပါတယ်ကျွန်တော်တို့အတွက်မင်္ဂလာရှိတဲ့အဖြစ်အပျက်တွေကောင်းကင်မှာဖြစ်နေတဲ့အချိန်မှာကဘာပေါ်မှာတော့ယာကုပ်အမျိုးအမှုရောက်တော်နေ့ဆိုတဲ့ဗေဒန်ကြီးကာလနဲ့တို့ရှင်ဆိုင်ကြုံတွေ့ရမှာဖြစ်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုနေတဲ့ညီကောင်မောင်မတွေထဲမှာအကယ်၍ပေါ့ကရင်စိတ်ချမှုလည်းမရှိဘူးနော်ကျွန်တော်ပြောနေတဲ့ချီဆောင်ချင်းမှာလည်းမိတ်ဆွေတွေမပါဘဲနဲ့ကြံခဲ့မယ်ဆိုရင်တော့ဒီနေ့ကျွန်တော်ဝင်ကားခဲ့တဲ့နှုတ်ကပတ်တော်တွေကိုကျွန်တော်တတိရစေချင်ပါတယ်တတိရစေချင်ပါတယ်မိတ်ဆွေဟလာဗေဒန်ကြီးကာလမှာဟလာယုံကြည်သူတယောက်အနေနဲ့ဟလာမိတ်ဆွေကြံရစ်ချင်တယ်ဆိုရင်တော့တမန်ကျမ်းစာမှာတွေ့ရတဲ့တိကျသေချာတဲ့အရာကတော့အဆုံးတိုင်အောင်တည်ကြည်ပါထို့သောပြုရင်ကယ်တင်ခြင်းတို့ရောက်မယ်ဆိုတဲ့တမန်တရားပဲဖြစ်ပါတယ်ဒါကြောင့်အခုလိုအသင်းတော်ခေတ်မှာဘာမှအနာခံစရာမလိုဘဲနဲ့ကျေးဇူးတော်တသက်အားဖြင့်အသာဆန်လို့ရတဲ့အချိန်အခါမှာယေရှုခရစ်တော်ကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်နဲ့ကျွန်တော်တို့ယုံကြည်ဝင်ခံရအောင်ဗိဒန်ကြီးကာလမှာတော့ကျွန်တော်တို့အသက်နဲ့ကိုအိုးစားပွဲပြီးမှပဲကျွန်တော်တို့ရဲ့ကယ်တင်ခြင်းဆိုတဲ့အရာဟာစိတ်ချပေချမှုရှိလာမဲ့အနေအထားဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ခရင်စုပ်တဲ့ကာလထဲကိုကျွန်တော်တို့မရောက်ခင်အသင်းတော်ခေတ်ကြီးမှာနော်ယေသမောတကားမပိတ်သေးတဲ့အချိန်တတိယပြချီဆောင်သိမ်းဆဲခြင်းတွေရမရောက်သေးတဲ့အခုလိုဟလာအသင်းတော်ခေတ်ကာလမှာယေရှုခရစ်တော်ဘုရားကိုမိမိအသက်သခင်ကယ်တင်ပိုင်ရှင်နဲ့ယုံကြည်ဝင်ခံကြရအောင်နော်ကိုဝင်ခံပြီးရင်လည်းကိုဝင်ခံရုံနဲ့မကျေနပ်ပါနဲ့မဝင်ခံရသေးတဲ့သူတွေကိုအချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေခရစ်တော်ရဲ့ကယ်တင်ခြင်းသတင်းကောင်းကိုကြားပြောဝေငှခြင်းအပြင်ဘုရားသခင်ရဲ့ကယ်တင်ခြင်းမျက်မှောက်တော်ထဲကိုကျွန်တော်အားရပါရကျွန်တော်သွေးဆောင်ရဘာလို့လဲချီဆောင်ခြင်းအမတန်မှနီးလာပြီချီဆောင်ခြင်းအမတန်မှနီးလာပြီလို့ပြောလိုက်ခြင်းကအားဖြင့်ဗိဒန်ကြီးကာလလည်းအမတန်မှနီးလာပြီလို့ပြောတာ ਨੇ အတူတူပဲဖြစ်ပါတယ်ဒါကြောင့်ယွန်ရှာပွဲသောအရာဟာလောလောဆယ်တော့တန်ရှင်းတဲ့အရာအထွတ်မှာတော့မဆိုင်သေးပါဘူးဒါပေမဲ့သူပြင်ဆင်နေပြီကျွန်တော်နောက်ဆုံးတတလုံးနဲ့ဩဝါဒစာထဲမှာပါတဲ့ကျမ်းစာလေးကိုဖတ်ပြီးတော့မှဒီနေ့ကျွန်တော်တို့တမန်ကျမ်းစာလေ့လာတဲ့အစီအစဉ်ကိုကျွန်တော်အဆုံးသတ်ဖို့ဖြစ်ပါတယ်ကျမ်းစာတစ်ပိုက်ချစ်တော်ညီကောင်မောင်တို့မတွေအားလုံးအထူးတကွကြားနာစီဖို့ရန်ကျွန်တော်ဖတ်ပြပေးချင်ပါတယ်အထူးတကွကြားနာရအောင်တတလုံးနဲ့ဩဝါဒစာဒုတိယစာအခန်းကြီး1အပိုက်ငယ်9ကနေကျွန်တော်ဘလောက်ကိုဖတ်ချင်လဲဆိုရင်
ပိုင်ငယ်ရှစ်တွင်းကိုကျွန်တော်ဖတ်ပြချင်ပါတယ်ငါသည်သင်တို့နှင့်အတူရှိစဉ်အခါထိုအကြောင်းအရာများကိုပြောပြီးဟုသင်တို့သည်တတိမရကြသလောထိုသူသည်အန်တီခရစ်ကိုယဉ်ညွန်းတာဖြစ်ပါတယ်မိမိကာလအချိန်၌ထင်ရှားစေခြင်းကယခုစီးတားသောအကြောင်းကိုသင်တို့သိကြ၏အဘယ်တို့သည်ဟုမူကားဝတ်ထားလက်ရှိသောထိုအဓမ္မအရာသည်ယခုပင်ပြုပြင်ဆဲရှိ၏သို့တော်လည်းစီးတားသောသူသည်ပယ်ရှင်းခြင်းသို့မရောက်မိတိုင်အောင်စီးတားလိမ့်မည်ပယ်ရှင်းခြင်းသို့ရောက်သောအခါထိုအဓမ္မလူသည်ထင်ရှားလိမ့်မည်ထိုအဓမ္မလူကိုသခင်ယေရှုသည်နှုတ်ထွက်ဝိညာဉ်တော်အားဖြင့်ဖျက်ဆီး၍ကြွာလာတော်မူခြင်း၏ရောင်ခြည်အားဖြင့်ပယ်ရှားတော်မူလိမ့်မည်ကျမ်းစာမှာဗာတွေ့ရလဲအာဓမ္မလူဆိုတာတွေ့ရတယ်အာဓမ္မအရာဆိုတာတွေ့ရတယ်အဲ့ဒါကအန်တီခရစ်ကိုယဉ်ညွန်းတာဖြစ်ပါတယ်တာရဲကိုယဉ်ညွန်းတာဖြစ်ပါတယ်ဒီနေရာမှာစီးတားသောသူနဲ့ပတ်သက်လို့တော့ဓမ္မပညာရှင်တွေကအဓိပ္ပာယ်နှစ်မျိုးဖွင့်ပါတယ်တချို့ကစီးတားသောသူဆိုတာတန်ရှင်သောဝိညာဉ်တော်ကိုယဉ်ညွန်းတယ်လို့ပြောပြီးတော့တချို့ကတော့အသင်းတော်ကိုယဉ်ညွန်းတယ်လို့လည်းပြောပါတယ်ဒီနေရာမှာတော့ကျွန်တော်ကတော့စီးတားသောသူကိုတန်ရှင်သောဝိညာဉ်တော်လို့ပဲကျွန်တော်ယဉ်ညွန်းချင်ပါဒီနေ့တန်ရှင်သောဝိညာဉ်တော်ဒီကဘာပေါ်မှာအသင်းတော်နဲ့အတူရှိနေတဲ့အတွက်အလုတ်လုံနေတဲ့အတွက်အာဓမ္မအရာအာဓမ္မလူဒီဟုသောအန်တီခရစ်ရဲ့လက်စလက်နာတွေသူ့ရဲ့လှုပ်ဆောင်ခြင်းတဲ့အရာတွေကိုကဘာမြေကြီးပေါ်မှာပြပြပြင်းပြင်းသူချပြပိုင်ခွင့်သူမရတာဖြစ်ပါတယ်။ဒီနေ့တန်ရှင်သောဝိညာဉ်တော်ကိုရုပ်သိမ်းပြီးတဲ့နောက်အသင်းတော်ကိုချီဆောင်သိမ်းဆည်းပြီးတဲ့နောက်ပိုင်းမှာတော့ကဘာမြေကြီးပေါ်မှာအာဓမ္မအရာအာဓမ္မလူဟာမထင်ရင်မထင်သလိုဘလူးဆိုင်တီးပြီးတော့မှလူသားမျိုးနွယ်သူတစ်ခုလုံးကိုဒွိဒန်ကြီးကာလာတစ်လျှောက်လုံးမှာသူအနိုင်ကျင့်တော်မှာဖြစ်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်တို့လောလောဆယ်စီတာသောသူတည်းဟူသောတန်ရှင်သောဝိညာဉ်တော်အလုံးလုံးနေတဲ့အခုလိုအသင်းတော်ခစ်ကြီးမှာတန်ရှင်သောဝိညာဉ်တော်ရဲ့ဥဆောင်မှုအောက်မှာကျွန်တော်တို့လိုက်ပါခြင်းအားဖြင့်အာဓမ္မအရာအာဓမ္မလူရဲ့လှုပ်ဆောင်မဲ့အရာတွေကိုတမန်တရားအားဖြင့်အခွင့်အရေးရရင်ရသလောက်အချိန်ရရင်ရသလောက်စီတာပြီးတော့မှအမောင်ထဲကလူတွေကိုအလင်းထဲကိုခေါ်ဆောင်ကြရအောင်တေခြင်းကိုကြောက်ပြီးတက်တလုံးကြုံခံရတဲ့သူတွေကိုအသက်ရှင်ခြင်းလွတ်မြောက်ခြင်းထဲကိုကျွန်တော်တို့ဧဝံဂေလိသတင်းစကားအဖြစ်ခေါ်ဆောင်ခြင်းအဖြစ်ရရှိတဲ့ကြံရှိတဲ့အချိန်အခိုက်အတန့်လေးမှာထိုက်ထိုက်တန်တန်အစီခံတဲ့သူတွေဖြစ်ဖို့ကျွန်တော်တို့အဖြစ်တိုက်တွန်းအားပေးဖော်ပြချင်ပါတယ်။ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ။ခဏဆုတောင်းအပ်လံဖို့ဖြစ်ပါတယ်။ယေရှုရှင်ဖာကိုတော့ကိုယေရှုတင်တယ်ကျွန်တော်ကိုချီးမွမ်းပါတယ်။တရပြီးတရချိန်ပြီးတစ်ချိန်နှုတ်ကပတ်တော်တာတာနမိတ်လုပ်ငန်းထဲမှာတားတို့ကိုကောင်းချီးပေးပါဝင်စေသောကြောင့်ကိုတော့ကိုယေရှုတင်တယ်။ကိုတော့ဒီနေ့ဝေငါတဲ့နှုတ်ကပတ်တော်အဖြစ်အတ္တအသီးသီးမှာတိဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်စေပါ။လာမယ့်ဇာတာပတိနေ့မှာလဲဒါတို့ဆက်လက်ပြီးတော့မှဗေဒန်ကြီးကာလဒုတိယပိုင်းနဲ့ပတ်သက်ပြီးတာတို့လေ့လာတဲ့အခါမှာလဲဘုရားရှင်သားတို့ကိုဆက်လက်ပြီးတော့မှစကားပြောပါချိန်တိုင်းကိုလက်တော်၌စက္ကပ်တဲ့အခါမှာယေရှုဖျားကြီးမြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လည်စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ